Along with Mingala Vashin, Studio Time Audiobook Season Majuzubare. A good insap in my bombing ligaro, Emily and a silly jizure, Shakespeare bombing libre, preparation. The caronga, Emily and me she day, a load of mad ushi day. The nero, to her, a low level at work, legging ego, pitch or does in mave, to zone the uga, to go lank or a dango, zala yare. Dule, a dan lare bago, leggy light door, a long chip work on a mule the meat ugo, do she arapo. To a mule the mega, do go. Emily Ann, she and Babylon ain't now my beauty, dale, look, mimi and eh. To a car, Emily Ann got. Jano below ain't now beulo pipamane. Jano ma, where's the assolo, where's on the zone where she eh? A poor machibu. But do gamia, Jano go, came on a pit, let us in jam my lay, look, beyond lay bills will rabble. Emily Ann is a gago jarro, a mule the mega, eh? Jamago, she's a knee if you let her bar look, beyond lay bills will get eh? Emily Ann lay, to a mule the meagle, not that day. Tabby may, do ha, a mule the meagle. Jano dingle, chicken song my body. Tabby may, Jano do, but my knee look, but lose our downy tang jamale look, beyond me get a ball. To a car, a mule the meagle, Emily Ann go. Ta a dot, balo boo benny arale. Jamaro, a low bull lobby, a showing, penny a mamasu, whipple sabu, shajan lo yan and body, look, shimbiara bo. Taja, Emily Ann lay, tasso in lay gamily. Tori let her jarra bo. Tabby may, Tori beggo daja male, look, me like day. A mule the migale, Jamaro mugo daja me, look, bambio gay. Dilone, Emily Ann, a mule the miruha, mugo to quadra jarry. Toroha, Muzunga, ain't egg a little uncle, do she dore. Taja, Torona Uda, let her jabby, Eddie ain't egg a lee mabe, neat and jarabo. The name Maro, Payenzi ha, Minyata sibi laze, Emilia ingo, Piatan domide. Eddie a chain mabe, Payenziga, Emilia is a nigo, dreaming doro. The loucho mo la barre, a mute the miga, Pega lelo, maybe, Minyata go, yes, ede. Tona, Emily Ann is a knee I call you, then Badule lo me. To a car, Emily Ann is a nigga. Janomu maha, a lo the ma, Emily Ann is a knee balo, beyond a shout in eh. Payenzi gale, then lo la barre, a mule the miha. Emily Ann lo the ma diago, balo la tayara le. Then ha, me we have it I do well, lo, beosure. Payenzi is a gago jarro, Emily Ann is a nigga. She means ye, Jenna Zagari go jayara, a two way Jesu de mare. Tabby may, Janom you maye, a load the maha, Janom you ma adra, then those on came on the ababe, look, bien bio giddy. Payenzi le, Emilia is a nine, Kidamia bilgabio subie now, bien let quadra bo. Dilone, Nana will be a yoshila dole, Emilia is a nigo, may you may I give you. Tadilia liabe, she nigiddy. Yaba male, Emily Ann is a nigo, since I need a job, the yalo, a loom of your ubo. Now so maro, Emily Ann is a nigo, below me ya you boo a drap, Josiah male, so red nilango da, since I need it. Tabby me, nilangaro mea gebu. Taja, now so maro, Payenzi ha, do yet a mudan nigo corby, Emily Ann is a nigo, sha you nine men nila, sha jan jabu, a mento like day. To a car, paying a mura miaga, paying jigo, a sheer menji, a milliango, it nano go lie out be, a low low po sink or like bar. Jano muroga, do go, a long bear my lare a low tree, peak high mame. Tasso, do de mabe. Those a need a ure janet car, a sheer menji got to mago, a low head go ya yo name by pipare, look, a jam bujare. Paying jile, do a mura and rear a janda, lie naga, a milliango. Nano go lie out be a low low boo a draw a main charmer like day. To a being Emily Ann, Nano machine is in male, the need ever a do she near me lole, a main surabo. Being see the mammyale, Emily Ann tango, do I out be, being ye a mango be a kiddy. To a car, Emily Ann is a nigger, Emily Ann go, she nano ma, the nilo a low dollar bar. Nya yang in the, pian like a bar, loop your sukiddy. Dilone, Emily Ann le, nana go to kwa la bo.
အမီလီယန်ဟာနန်းတော်ကိုရောက်တော့ဘန်နာဆူးကသူ့ကိုအသင်းဘာဖြစ်လို့တင့်မိန်းမကိုမခေါ်လာရတာလဲလို့မေးတယ်။ထို့အခါအမီလီယန်ကဘန်နာဆူးကိုကျွန်ုပ်အလုပ်လုပ်ဖို့လာတာဘာဖြစ်လို့ကျွန်ုပ်ဇနီးကိုဒီကိုခေါ်လာရမှာလဲသူကအိမ်မှာနေခဲ့ရမှာပေါ့လို့ပြန်လည်ပြောဆိုခဲ့တယ်။ဒါကြောင့်နန်းတော်ရောက်တော့ဘရင်အမှုတန်းတွေကလည်းအမီလီယန်ကိုလူနှစ်ယောက်စာလုပ်ရမယ့်အလုပ်တွေကိုခိုင်းကြတယ်သူလည်းအလုတ်ကိုစတင်လုပ်တာပေါ့ဆဆလုတ်ချင်းတော့အလုတ်တွေအားလုံးတနေ့တည်းနဲ့ပြီးလိမ့်မယ်လို့မမျှော်လင့်ထားဘူးဒါပေမဲ့ညနေချင်းရောက်တဲ့အခါမှာတော့အလုတ်တွေအားလုံးပြီးစီးသွားခဲ့တယ်အမီလီယန်ရဲ့အလုတ်တွေပြီးစီးသွားတာကိုဘန်နာဆုံးမြင်ရတော့အမီလီယန်ကိုနောက်တနေ့မှပထမအလုတ်ထက်လေးစားများရှိတဲ့အလုတ်တွေကိုပေးလေတယ်အမီလီယန်လည်းအလုတ်တွေအားလုံးကိုပြီးစီးအောင်လုပ်တယ်အဲဒီနောက်ညာမိုးချုပ်တော့အိမ်ကိုပြန်သွားတာပေါ့သူအိမ်ကိုရောက်တော့အိမ်ဟာတန့်ရှင်းတက်ရက်နေတာကိုတွေ့မြင်လိုက်ရတယ်ညစာပင်ချက်ပြုတ်ပြီးစီလို့စားဖို့အတွက်အဆင်သင့်ဖြစ်နေပြီသူ့ဇနီးတဲလည်းဇပွဲရေးမှာထိုင်ပြီးအချုပ်ခါသူ့ကိုစောင့်နေတာပေါ့ပြီးတော့သူ့ပြန်လာတာကိုတွေ့တော့သူ့ကိုစီးကျူနှုတ်ဆက်ပြီးညစာကိုကြွေးမွေးခဲ့တယ်အဲဒီနောက်မှာတော့သူ့ရဲ့အလုပ်အကြောင်းတွေကိုမေးမြန်းခဲ့တယ်အမီလီယန်ကတော်ဆိုးတဲ့အလုပ်တွေပဲသူတို့ကငါကိုအလုပ်တွေမနိုင်အောင်ပေးပြီးအလုပ်နဲ့ဖိပြီးတော့တက်ချင်ကြရတဲ့လူတွေလို့ပြောပြတယ်။သူဇနီးကလည်းအလုပ်အတွက်ဘာမှမပူပါနဲ့ရှင်ဟာအလုပ်လုပ်နေရင်အလုပ်တွေဘလောက်ပြီးစီးသွားလို့ဘလောက်ကြံနေသေးတယ်ဆိုတာကိုလက်မကြည့်ပါနဲ့အလုပ်ကိုသာဆက်လုပ်သွားပါအချိန်တန်ရင်ပြီးစီးသွားပါလိမ့်မယ်လို့ပြောဆိုခဲ့တယ်။နောက်တနေ့မှတော့ဘန်နာဆူဟာအမီလီယန်ကိုအလုတ်တွေတခုပြီးတခုဇက်တိုက်တိုးပြီးခါခိုင်းခဲ့တယ်။အလုတ်များကိုတတ်မှတ်ထားတဲ့အချိန်အတွင်းပြီးစီအောင်လုပ်နိုင်စွမ်းနဲ့အမီလီယန်ကိုလည်းကျွမ်းကျင်မှုလိုအပ်တဲ့အလုတ်ကိုတဖန်လှုပ်ခိုင်းကြည့်ကြပြန်တယ်။မင်းမူရန်များဟာအမီလီယန်ကိုအုပ်စီလုပ်ငန်း၊ကြောက်တုံးဖျက်ထုတ်၊ထုတ်ခွဲတဲ့လုပ်ငန်း၊အိမ်အမိုးမိုးတဲ့လုပ်ငန်း၊လက်သမားလုပ်ငန်းစတဲ့ကျွမ်းကျင်မှုလုပ်ငန်းမျိုးစုံကိုပေး၍ခိုင်းခဲ့တယ်။ဒါပေမဲ့အမီလီယန်ကတော့သူတို့ခိုင်းတဲ့မြအလုပ်အလုံးကိုပြီးစီးအောင်လုပ်နိုင်ခဲ့တယ်။ညနေအချိန်တန်းရင်အလုပ်တွေအလုံးပြီးစီးတော့အမီလီယန်လည်းသူ့ရဲ့ဇနီးတဲ့စီကိုပြန်လာခဲ့တာပေါ့။ဒီလိုနဲ့ဒုတိယတစ်ပတ်ကုန်သွားပြန်ခဲ့တယ်။အဒီအခါမှာတော့ဘယင်ကြီးကသူ့ရဲ့အမှုရမ်းတွေကိုခေါ်ပြီးမင်းတို့ကိုကြွေးမွေးထားရတာအလကားပဲ။အခုတော့ဘာတစ်ခုမှဖြစ်မလာဘူး။နှစ်ပတ်သာအချိန်ကုန်သွားတယ်။ဘာဖြစ်လာလို့လဲ။မင်းတို့ပြောတော့အမီလီယန်ကိုအလုတ်တွေဖိခိုင်းပြီးတေအောင်လုပ်မယ်ဆိုအခုတော့အမီလီယန်ဟာညနေတိုင်းပျော့ပျော့ရွှင်ရွှင်တချင်းတကြော်ကြော်နဲ့အိမ်ပြန်သွားတာကိုပဲငါမြင်နေရတယ်။ဘာလဲမင်းတို့ကငါကိုအယူလုပ်နေတာလားလို့ကြိမ်ပေါင်းပြောဆိုတယ်။ဘရင်အမှုတန်းတွေလည်းဘရင်ကြီးကိုကျွန်တော်မျိုးတို့ရဲ့ရည်ရွယ်ချက်ကတော့သူ့ကိုအလုတ်ချမ်းတွေများများပေးပြီးခိုင်းရင်မောပန်းပြီးတေအောင်လို့ပါ။ဒါပေမဲ့သူကဘယ်အလုပ်ကိုမဆိုးမောပန်းမှုမဖြစ်ပဲအမိုက်တွေကိုလှဲချင်းပြလိုက်သလိုပြီးစီးအောင်လုပ်နိုင်တာကိုတွေ့ရပါတယ်လို့စင်ကျင်ပြီးကြတယ်။ပြီးတော့ဒါပေမဲ့လည်းကျွန်တော်မျိုးတို့ကဒီတိုင်းမနေပါဘူး။သူကိုသူမလုံးနိုင်မှုတင်နဲ့ကျွမ်းကျင်မှုလုပ်ငန်းတွေကိုပါဆက်ခိုင်းပါတယ်။ဒါပေမဲ့သူဟာအဲ့ဒီလုပ်ငန်းတွေကိုလည်းလွယ်လွယ်ကူကူနဲ့ပြီးစီးအောင်လုပ်နိုင်ပြန်တယ်။ကျွန်တော်မျိုးတို့အထင်တော့သူနဲ့သူဇနီးတူဦးဟာမော်ပညာကိုအသုံးပြုနေပြီထင်ပါတယ်။ကျွန်တော်မျိုးတို့ကိုယ်တိုင်လည်းသူ့ကိုစိတ်ပြည့်ညီငွေလှပါပြီ။ဒါကြောင့်ကျွန်တော်မျိုးတို့ဟာသူမလောက်ကိုင်းနိုင်တဲ့အလုပ်တစ်ခုခုရှာဖွေဖို့ကြိုးပမ်းနေကြပါတယ်။အခုကျွန်တော်မျိုးတို့သူ့ကိုတနေ့တည်းနဲ့အပြီးဖျားရှကိုးကြောင်စောက်ခိုင်းဖို့ဆုံးဖြတ်လိုက်ကြပြီ။တကယ်လို့သူဟာဖျားရှကိုးကြောင်ကိုတနေ့တည်းနဲ့မစောက်နိုင်ဘူးဆိုရင်သူ့ရဲ့ခေါင်းကိုဖျက်မယ်လို့မိန်ကြားတော်မူပါလို့ပြောဆိုကြတယ်။ဒါကြောင့်ဘရင်ကြီးလည်းအမီလီယန်ကိုဆင့်ခေါ်လိုက်တယ်။အမီလီယန်နန်းတော်တို့ရောက်တော့ဘရင်ကြီးက"ကဲငါအမိန်ကိုနာခံငါနန်းတော်နဲ့မျက်နှာချင်းဆိုင်မြေကွက်လက်မှာငါအတွက်ဖျားရှိကိုကြောင့်အစ်စ်တစ်ခုဆောက်လုပ်ပေးရမယ်။တင်ကိုမနှက်ပြန်ညနေအထိအချိန်ပေးမယ်"ဖျားရှိကိုကြောင့်ကိုမနှက်ပြန်ညနေမတိုင်းမီပြီးစီးအောင်ဆောက်လုပ်နိုင်ရင်တင့်ကိုစုလက်တော်တွေပေးသနာတော်မူမယ်။အေးမပြီးဘူးဆိုရင်တော့တင့်ကောင်းပြက်ပြီးသားမှန်လို့မိန့်တော်မူခဲ့တယ်။အမီလီယန်လည်းဘရင်ကြီးရဲ့တစ်ချက်လို့အမိန်ကိုကြားနာပြီးတဲ့နောက်အိမ်ကိုဝမ်းနည်းစွာနဲ့ပြန်လာခဲ့တယ်။
ตัวว่าอสงตะหลุนี้บีโลเลยต้วยเถิมมีราบอดิโลเนี่ยเอ็งก็เปลี่ยนหยอดตัวตู้เยซนี้เตโกไม่มาเองงารู้ดีกะเปียบอเส้นเส้นเปลี่ยนทาบีรอถ้ามาบ่ห่อเองงาหาบ่อเปียมาบ่สิเวอัตถะขันยาเลยเมลุเปียวสู่เกเรตัวคะตู้ซนีกะตู้โกบ่เปียโลจ้องละเนียราแลบ่จ้องดีเนียกะเนี่ยถั่วเปียมาแลลุซ้อยใหญ่ตะจีเนี่ยเมช่าราบอเอมิเลียนกะแลงาบ่รู้ลงมาจอกเวณีลุผิดมะเลยบะยินจี้กะพะยาชะโกจองตะซองโกมะแน่เพียงตะนี่เดเนอปี้สอบไปยามเลยลุอเม่งปี้ถ่าเด้กว่างาบ่ซ่องนายงากางโกผิดเป็ดเมเด้ถ้าจ่องโดตะนายนาตะคู่เด้สิเด้ถ้าก็รออเฉิงชี้ตรงดีกะเนลิจะปูเบลุเปาะปะเด้ถ้าใบแม้เอมิเลียเยซนีเดกะเอมิเลียเยเปาะจะจะโกตะบ้อมะตูเกวตู้ซนีกะ ဘယင်ကြီးမှာရဲမက်တော်တွေအများကြီးရဲ့ဘဲကိုပြေးပြေးသူတို့ဖန်စီရာကိုခံရမှာပဲသူ့လက်ကလွတ်လန်းမရှိဘူးဒါကြောင့်ကျမတို့မှာအင်အားရှိတရီတော့ဘယင်ကြီးရဲ့စကားကိုနားထောင်ရမှာပဲလို့ပြောဆိုတယ်တို့အခါအမီလီယန်ကလည်းငါမှသူခိုင်းတဲ့လောက်ကိုလောက်ဖို့စွမ်းအားမရှိပဲသူ့စကားကိုဘလုံးလုံးနားထိုင်နိုင်မှာလဲလို့ပြန်ပြောတာပေါ့သူဇနီးကလည်းရှင်တသိတာမွေးစမ်းမှာ ကဲပါရှင်သမင်းသွားစားပြီးအိပ်ပြီးတော့မနေ့ကျရင်စော့စော့ထတင့်အလုပ်တွေအားလုံးအချိန်မီပြီးစီးသွားလိမ့်မယ်လို့ပြန်လဲပြောပြခဲ့တယ်ဒီလိုနဲ့အမီလီယန်လည်းအိပ်ရာထဲမှာလဲလျောင်းပြီးအိပ်ဆက်သွားတာပေါ့နောက်တနေ့မနက်မှာတော့သူ့ရဲ့ဇနီးတွေကအမီလီယန်ကိုအိပ်ရာမှာနှိုးပြီးမင်းမြန်သွားဖျားရှိခိုးကြောင်ကိုအပိသက်လိုက်ဒီမှာသူ့နဲ့တန်တနေ့သာလောက်ရမယ်အလို့ကြံသေးတယ်လို့ပြောပြတယ် ဒါကြောင့်အမီလီယန်လည်းမြို့ထဲကိုထွက်လာခဲ့တော့နန်းတော်ရင်ပြင်ကိုရောက်တဲ့အခါနန်းတော်ကြီးနဲ့မျက်နှာချင်းဆိုင်နေရမှာကြီးမားတဲ့ဖျားရှိခိုးကြောင်ကြီးတစ်ခုကိုတွေ့မြင်လိုက်ရတယ်။ဖျားရှိခိုးကြောင်ကြီးကပြီးစီးလူနေပါဖြစ်နေပြီလေ။အမီလီယန်လည်းဖျားရှိခိုးကြောင်မှာလိုအပ်တဲ့နေရာတွေကိုပြီးစီးအောင်လို့စတင်လုပ်ကင်တော့တယ်။ဘယင်ကြီးလည်းအိယာကနေနိုးတော့ပနင်းပေါက်ကနေနန်းတော်အပြင်ဘက်
ားလည်းဖျားရှိခိုးကြောင်ကြီးရဲ့လိုအပ်တဲ့နေရာတွေမှာတန်ချောင်းတွေလိုက်လံရိုက်နေတာပေါ့ဘယင်ကြီးဟာဖျားရှိခိုးကြောင်ပြီးစီးသွားတာကိုမြင်တော့များစွာစိတ်မချမ်းမသာဖြစ်သွားတယ်စိတ်အနှောက်အယှက်လည်းဖြစ်သွားတာပေါ့ဘာကြောင့်လဲဆိုတော့အမီလီယန်ကိုမတက်ပဲသူ့ဇနီးကိုမရနိုင်ဘူးဆိုတာကြောင့်လေဒီလိုနဲ့ဘယင်ကြီးဟာသူ့ရဲ့အမှုရမ်းတွေကိုထပ်မံစင်ခေါ်ပြီးမင်းတို့ခိုင်းသမျှဒီကောင်လှုပ်ပြီးသွားပြန်ပြီသူ့ကိုတတ်ဖို့အကြောင်းရှာစရာမရှိတော့ဘူးဒီလောက်ခက်ခဲတဲ့အလုပ်ကိုဒီကောင်လုပ်နိုင်နေဒီကောင်မလုပ်နိုင်နဲ့ဒီထက်ပိုမိုခက်ခဲတဲ့အလုပ်ကိုရှာကြံကြစမ်းအေးရှာမရဘူးဆိုရင်တော့ဟိုကောင်ကောင်ရောမင်းတို့ကောင်ရောဖျက်ရမယ်လို့သူ့ရဲ့အမှုရမ်းတွေကိုကြုံရတာပေါ့ဘယင်ကြီးရဲ့ဒေါသစကားကိုကြားတော့အမှုတော်ထမ်းတွေလဲအမီလီယန်ကိုနန်းတော်ပတ်လဲမှာတင်မောတွေသွာလာနေတဲ့မြေကြီးတစင်းကိုပြုတ်လုခိုင်းဖို့ဘယင်ကြီးကိုရှောက်တင်ကြတယ်။ဒါကြောင့်ဘယင်ကြီးလဲအမီလီယန်ကိုနန်းတော်ပတ်လဲမှာလှေတင်မောများသွာလာနေတဲ့မြေကြီးတစ်ခုပြုတ်လုဖို့အမိန်ပေးခဲ့တယ်။ဒါအပြင်ဘယင်ကြီးကအမီလီယန်ကိုအသင်ဟာဖျားရှိခိုးကြောင်ကြီးကိုတနေ့တည်းအပြီးဆောင်နိုင်သေးတာပဲ။အခုခိုင်းတဲ့အလုပ်ဟာတင့်ဖို့ဘာမှမလုပ်နိုင်စရာအကြောင်းမရှိဘူး။မနဲ့ပြန်ကမှအားလုံးပြီးစီးနေရမယ်။မပြီးစီးဘူးဆိုရင်တော့တင့်ကောင်းကိုဖျက်မှာပဲလို့ပြောဆိုခဲ့တယ်။အမီလီယန်လည်းဘယင်ကြီးရဲ့စကားကိုကြားတော့ရခင်ကားတက်ကိုပိုးပြီးစိတ်ဒုက္ခဖြစ်မိတာပေါ့။တောကတွေပွားပြီးဝမ်းနဲ့ကြေကွဲစွာနဲ့အိမ်ကိုပြန်လာခဲ့တယ်။သူ့ဇနီးတဲ့လည်းသူ့ကိုမြင်တော့ရှင်ဘာဖြစ်ပြန်လာပြီလဲ။မျက်လာလည်းမသားမရပါလား။ဘယင်ကြီးကတော့ရှင်ကိုပိုပြီးခက်ခဲတဲ့အလုပ်တွေလုပ်ခိုင်းပြန်ပြီနဲ့တူတယ်လို့ပြောဆိုတယ်။အမီလီယန်လည်းဘယင်ကြီးရဲ့နောက်ဆုံးခိုင်းစေချက်ကိုပြောပြလိုက်တယ်။အရင်နောက်သူ့ရဲ့ဇနီးကိုငါတို့ပြေးကြရအောင်လားလို့ပြောတာပေါ့။ဒါပေမဲ့သူ့ရဲ့ဇနီးကတော့ကျမတို့ဟာဘယင်ကြီးရဲ့ရဲမက်တွေကြားကလွတ်နိုင်မှာမဟုတ်ဘူး။ကျမတို့ဘဲကိုပဲပြေးပြေးမိမာအမှန်ပဲ။ရှင်ဟာဘယင်ကြီးရဲ့စကားကိုနားထောင်ပြီးသူခိုင်းတဲ့အတိုင်းသာလုံယုံပဲရှိတယ်လို့ပြောဆိုတယ်။သူအခါမှာတော့အမီလီယန်ကငါကသူခိုင်းတဲ့အလုပ်ကိုဘယ်လိုလုပ်လို့နိုင်မှာတုံးလို့ပြောတယ်။အမီလီယန်ရဲ့ဇနီးတွေကလည်း"အိုးယောက်ျားရဲ့ဒ
ဒါအတွက်တော့ဘာမှစိုးရိမ်ကြောက်ကမဖြစ်ပါနဲ့အခုညစာကိုစားပြီးစိတ်ချလက်ချသွားအိပ်ပြီးတော့မနက်စောစောတာထအလုပ်တွေအားလုံးအချိန်မီပြီးစီးသွားလိမ့်မယ်လို့ပြောဆိုတယ်ထို့သောနဲ့အမီလီယံလည်းအိယာထက်တွင်လဲလျောင်းပြီးအိပ်စက်လိုက်တာပေါ့နနက်လင်းတော့သူ့ရဲ့ဇနီးကသူ့ကိုလာနှိုးပြီးရှင်နန်းတော်စီကိုသွားပြီးတော့အားလုံးဟာအစင်သစ်ပြီးစီးနေလိမ့်မယ်ရှင်လုံးရမယ့်အလုပ်တစ်ခုပဲကျန်တော့တယ်အဲ့ဒါကနန်းတော်ရှင်မြေကမ်းမမှာမြေကြီးပုံတပုံကိုတွေ့လိမ့်မယ်ရှင်ဟာအဲ့ဒီမြေကြီးပုံကိုပေါက်ပြားနဲ့ညှိအောင်ပဲညှိပြီးရင်တော့ရှင်အလုပ်တွေအားလုံးပြီးစီးသွားပြီလို့ပြောဆိုခဲ့တယ်ဒီလိုနဲ့အမီလီယံလည်းနန်းတော်ကိုရောက်ရှိလာတာပေါ့ဘယင်ကြီးလဲအိယာကနိုးတော့ရခင်ကမြစ်လို့မရှိခဲ့ဘူးတဲ့နေရာမှာမြေကြီးတစ်စင်းကိုထူးဆန်းပွေတွေ့မြင်လိုက်ရတယ်မြစ်ထဲမှာလဲတင်းမော့တွေဟာအစုံအစံသွားလာလျက်ရှိနေတာကိုတွေ့မြင်ရတာပေါ့ပြီးတော့အမီလီယံကိုလဲပေါက်ပြားတစ်ခုနဲ့မြေပုံကြီးကိုနှိလျက်ရှိနေတာကိုတွေ့မြင်လိုက်ရတယ်ထို့အချင်းအရာကိုမြင်ရတော့ဘယင်ကြီးဟာများစွာစိတ်မချမ်းမြေဖြစ်သွားတယ်ပြီးတော့အမီလီယံကိုတတ်ဖို့မဖြစ်နိုင်တော့ဘူးဆိုပြီးဒေါသတွေလဲထွက်တာပေါ့သူအမှုတန်းတွေကိုခေါ်ပြီးဒီလောကမှာဒီကောင်မလုံနိုင်ဆိုတာဘာမှမရှိတော့ဘူးလားလို့အကြံဉာဏ်တွေကိုတောင်းခံပြန်တယ်။ပြီးတော့သူ့ရဲ့အမှုရမ်းတွေကိုဒီကောင်မတက်နိုင်တာကိုစဉ်းစားကြည့်စမ်း။ငါတို့ပေးသမျှအလုပ်ကိုဒီကောင်လုံနိုင်တာကြီးပဲ။ဒါကြောင့်ငါသူ့မိန်းမကိုယူလို့ကိုမရဘူးဖြစ်နေတယ်လို့ညင်းယူပြောဆိုခဲ့တယ်။ဘရင်အမှုရမ်းများကလည်းအမီလီယံမစွမ်းနိုင်တဲ့အလုပ်ကိုအပြန်ပြန်အလန့်လန့်ကြံစည်စဉ်းစားကြတယ်။နောက်ဆုံးတော့သူတို့ဟာပရိယေတစ်ခုကိုစဉ်းစားမိတယ်။ပြီးတော့ဘယင်ကြီးထံကိုရောက်လာကြပြီးအရှင်မင်းကြီးအမီလီယံကိုဘယ်နေရာမှန်းမသိတဲ့နေရာကိုသွားပြီးဘာမှန်းမသိတဲ့အရာကိုယူလာခဲ့ပါလို့ခိုင်းပါဒါဆိုသူဟာအရှင်မင်းကြီးလက်ကလွတ်မှာမဟုတ်တော့ဘူးသူဘယ်ကိုပဲတော့အရှင်မင်းကြီးကသူ့သွားတဲ့အရက်ကိုသွားခိုင်းတဲ့အရက်မဟုတ်ဘူးလို့ပြောနိုင်ပါတယ်ဒီလိုပဲသူ့ဘာကိုပဲယူလာခဲ့ယူလာတဲ့ပစ္စည်းဟာယူခိုင်းတဲ့ပစ္စည်းမဟုတ်ဘူးလို့ပြောနိုင်ပါတယ်လို့အကြံပေးတာပေါ့ဘယင်ကြီးလဲအမှုရမ်းတွေရဲ့အကြံပေးချက်ကိုများစွာသဘောကျသွားတယ်။ဒီအကြံကကောင်းတယ်လို့လဲဆိုတာပေါ့။ထို့နောက်မှာတော့ဘယင်ကြီးဟာအမီလီယံကိုသူ့ထံကိုလာဖို့ဆင့်ခေါ်လိုက်တယ်။ပြီးတော့အသင်ဟိုကိုသွားပါ။အဲ့ဒီနေရာကိုငါလည်းမသိဘူး။အဲ့ဒီနေရာကိုရောက်ရင်ဟိုပစ္စည်းကိုယူလာခဲ့။ဘာပစ္စည်းလဲဆိုတာငါလည်းမသိဘူး။ငါပြောတဲ့အတိုင်းမလုပ်နိုင်ရင်မင်းကောင်းကိုဖျက်ရလိမ့်မယ်လို့မိန့်ဆိုခဲ့တယ်။အမီလီယံလည်းအိမ်ကိုပြန်လာပြီးဘယင်ကြီးရဲ့မိန်ကြားချက်တွေကိုသူ့ရဲ့ဇနီးတွေကိုပြန်လည်ပြောပြတာပေါ့ထို့အခါသူ့ဇနီးတွေလည်းစဉ်းစားတွေးတော်လာရပြီအမီလီယံရဲ့ဇနီးကဘယင်အမှုတန်းတွေကရှင့်ကိုဖမ်းဖို့ဘယင်ကြီးကိုတင်ပေးလိုက်ကြပြီအခုကျမတို့တော်တော်လေးသတိထားရတော့မယ်အဲ့ဒီနောက်သူ့ဇနီးဟာထိုင်၍စဉ်းစားပြီးဘယ်လိုလုပ်ရမလဲလို့အကြံထုတ်နေတာပေါ့နောက်ဆုံးမှတော့သူ့ရဲ့ခင်မုန်းကိုရှင်ရဝေးတနေရာကိုသွားရမယ်။အဒီမှာကျမတို့မိသားစုရဲ့အကြီးအကဲဖြစ်တဲ့ကျမတို့အရက်ကအဖွားအိုကိုရှာရမယ်။ရှင်ဟာသူ့စီကအကိုညီကိုတောင်းခံရမယ်။အဖွားကရှင်ကိုကောင်းတဲ့အကြံဉာဏ်ပေးခဲ့ရင်ရှင်နန်းတော်ကိုချက်ချင်းပြန်လာပါ။ဘယင်းအမှုတန်းတွေကကျမကိုအတင်းအဓမ္မခေါ်ဆောင်သွားမှာမို့ကျမနန်းတော်လည်းရောက်နေပါလိမ့်မယ်။အချိန်ကတိတ်မရှိတော့ဘူး။ရှင်ဟာအဖွားရဲ့ပြောကြားချက်အတိုင်းလုပ်နိုင်ရင်ကျမကိုကယ်တင်နိုင်ပါလိမ့်မယ်လို့အကြံပေးခဲ့တယ်။အဲဒီနောက်သူမဟာအမီလီယံခရီးတက်ဖို့အတွက်အစဉ်အသင့်ပြင်ဆင်ပေးတယ်။ပြီးတော့ခရီးဆောင်အိမ်နဲ့လုံးတစ်ခုကိုပေးလိုက်ပြီးရှင်ဒီလုံးကိုယူသွားပြီးကျမရဲ့အဖွားကိုပေးလိုက်ပါ။ဒါဆိုရင်အဖွားကရှင်ဟာကျမယောက်ျားလို့သိသွားပါလိမ့်မယ်လို့မှာကြတယ်။ပြီးတော့လမ်းကိုလည်းညွှန်ပြလိုက်တာပေါ့။အမီလီယံဟာမြို့ကနေထွက်ခွာလာပြီးတဲ့နောက်စစ်သားတွေခောက်တုတ်ခောက်ပြန်ခြိတက်သွားလာနေတဲ့နေရာကိုရောက်ရှိသွားခဲ့တယ်။အမီလီယံလည်းသူတို့ထံကိုသွားပြီးနောင်ကြီးတို့ရဲ့ဘယ်နေရာဆိုတာငါမသိဆိုတဲ့အရာကိုတွားတဲ့လမ်းရဲ့ဘာဆိုတာငါမသိဆိုတဲ့အရာကိုယူလာဖို့ရဲ့နီးလန်းလေးများတိကြပါသလားခမားလို့မေးမြန်းခဲ့တယ်။စစ်သားတွေလည်းသူ့ရဲ့စကားကိုအံ့ဩစွာနားထောင်ပြီးတဲ့နောက်ဓာရီရှာဖွေဖို့တင့်ကိုဘဒူကစေခိုင်းလိုက်တယ်လို့မင်းမျက်နာပေါ်အမီလီယံကလည်းဘယင်ကြီးစေခိုင်းတာဖြစ်ကြောင်းဖြေကြတယ်
စစ်သားတွေကလည်းကျွန်ုပ်တို့လည်းစစ်သားတွေဖြစ်လာတဲ့နေ့ကစပြီးကျွန်ုပ်တို့ကိုယ်တိုင်မသိတဲ့အရက်ကိုလာခဲ့တာအခုထိမရသေးဘူး။ဒါကြောင့်တင့်ကိုမကူညီနိုင်ပါဘူးလို့ပြန်လည်ပြောဆိုခဲ့တယ်။ဒါကြောင့်အမီလီယန်လည်းစစ်သားတွေနဲ့ခိတ္တမြစကားဆမီပြောဆိုပြီးတဲ့နောက်ခရီးဆက်လက်ထွက်လာခဲ့တယ်။သူဟာမိုင်းမောင်းများစွာရှောက်လာပြီးတဲ့နောက်မှာတော့နောက်ဆုံးတောအုပ်တစ်ခုကိုရောက်ရှိသွားတယ်။တောအုပ်ထဲမှာတော့တဲအိမ်လေးတစ်လုံးကိုတွေ့ရပြီးထိုတဲထဲမှာအဘွားအိုတစ်ယောက်ထိုင်နေခဲ့တယ်။ထိုအဘွားအိုဟာသူ့ဇနီးရဲ့မျိုးနွယ်ဝင်အကြီးအကဲဖြစ်တာပေါ့။အဘွားအိုဟာဘိုင်းငင်လျက်ရှိတယ်။ဘိုင်းငင်ရင်းနဲ့လည်းငိုယိုနေခဲ့တယ်။သူမရဲ့မျက်ရည်တွေဟာပိုင်းရင်ပေါ်ကိုစီးကျနေတာပေါ့။အဘွားအိုဟာဘိုင်းနောင်တွေကိုသရွေးဆွရမယ်အစားမျက်ရည်ကိုတုပ်ပြီးလက်ထဲကမျက်ရည်တွေနဲ့ဘိုင်းနောင်ကိုဆွဆွစီခဲ့တယ်။ခဏနေတော့အဘွားအိုကအမီလီယန်ကိုမြင်သွားပြီးမင်းဘာလို့ဒီကိုလာရတာလဲလို့မင်းမျက်နဲ့အမီလီယန်ကအဘွားအိုကိုဘိုင်းနောင်ကိုပေးပြီးသူ့ဇနီးကဆဲလွန်လိုက်လို့လာရောက်ချင်းဖြစ်ကြောင်းရှင်းပြတာပေါ့။အဘွားအိုလည်းအမီလီယန်ကိုတခဏချင်းပဲခင်မင်သွားတယ်။အဲ့ဒီနောက်သူကိုအကြောင်းစုံကိုမင်းမြက်နေအမီလီယန်ကလည်းသူ့အကြောင်းတွေကိုပြောပြတာပေါ့သူဟာသူ့ဇနီးကိုဘလို့ယူခဲ့ရပုံသူတို့နှစ်ဦးမြို့မှာဘလို့နေထိုင်ခဲ့တဲ့အကြောင်းဘလို့အလုပ်တွေကိုလုပ်ခဲ့ရပုံနန်းတော်ကိုဘလို့အလုပ်တွေလုပ်ခဲ့ရပုံဖယားရှိခိုးကြောင်ကြီးစောက်လုပ်ခဲ့ရပုံတင်းမောတွေသွားလာနေတဲ့မြစ်ကြီးကိုဘလို့စောက်ခဲ့ရပုံတွေအဲ့ဒီနောက်ဘယင်ကြီးကသူ့ကိုမသိတဲ့နေရာကိုသွားပြီးဘာဆိုတာမသိတဲ့အရာကိုယူခိုင်းပုံစရာတွေကိုအစအဆုံးပြောပြခဲ့တယ်။အဖွားအိုလည်းအမီလီယန်ရဲ့ပြောကြားချက်တွေကိုနားထောင်ပြီးအဲ့ဒီနောက်မှာတော့အငိုရက်ပြီးအချိန်တော့တန်ပြီးလို့ဆိုကသူ့ကိုယ်သူတီတိုးစကားဆိုလိုက်တယ်။ပြီးတော့အမီလီယန်ကိုလည်းကောင်းပြီလူလေးလူကလေးကိုတခုခုကျွေးမယ်လို့ဆိုပြီးအမီလီယန်ကိုအဖွားအိုကျွေးတဲ့အစားအစာများကိုစားသုံးစေခဲ့တယ်။အဲ့ဒီနောက်အဖွားအိုကအမီလီယန်ကိုလည်းဒီမှာအချီတလုံးဒီအချီလုံးကိုလူလေးလှိမ့်လိုက်ပါအဲဒီနောက်လူကလေးဟာအဲ့ဒီအချီလှိမ့်တဲ့အတိုင်းလိုက်သွားပါပင်လယ်ကိုရောက်တဲ့အခါခက်ဝဲဝဲသွားရလိမ့်မယ်အဲ့ဒီကိုရောက်ရင်မြို့ကြီးတစ်မြို့ကိုတွေ့ရမယ်လူကလေးမြို့ရဲကိုဝင်လိုက်အစွန်ဆုံးကအင်းတိန်ကိုသွားပြီးအိယာနေရာတောင်းပါအဲ့ဒီနေရာမှာလူကလေးရှာဖွေနေတဲ့ပစ္စည်းကိုတွေ့ရပါလိမ့်မယ်လို့ရှင်းလင်းပြောဆိုခဲ့တယ်အရင်နောက်အမီလီယန်ကလည်းအဲ့ဒီပစ္စည်းကိုမြင်တဲ့အခါကျွန်တော်ရှာဖွေနေတဲ့ပစ္စည်းမှန်ဘလို့လို့သိပါမလဲအမေရဲ့လို့ညီးတွားပြောဆိုတယ်။အဖွားအိုကလည်းလူကလေးမိဘစကားကိုလှင်းလင်းမြန်မြန်နားခံတတ်တဲ့နေရာမှာယောက်ျားတွေထက်ပိုမိုနားခံတတ်တဲ့အရာဝတ္ထုဟာလူကလေးရှာဖွေနေတဲ့အရာဝတ္ထုဖြစ်တယ်။အဲ့ဒီအရာဝတ္ထုကိုလူယူပြီးဘယင်ကြီးကိုစက်တာလိုက်ပါ။အဲ့ဒီအခါဘယင်ကြီးကဒီအရာဝတ္ထုပစ္စည်းမဟုတ်လို့ဆိုရင်လူကလေးဟာဒါမမှန်ဘူးဆိုရင်ဒါကိုရိုက်ခွဲလိုက်မယ်လို့ရှောက်တင်ပါအဲ့ဒီနောက်လူကလေးဟာအဲ့ဒီအရာဝတ္ထုကိုတီးခတ်ပြီးမြစ်စိတ်ကိုတည်ဆောင်သွားပါမြစ်စိတ်ကိုရောက်တဲ့အခါဒီအရာဝတ္ထုကိုအပိုင်းမိုင်းဖြစ်အောင်ရိုက်ခွဲချိုးဖယ်ပြီးမြစ်ထဲကိုပစ်ချလိုက်ပါဒီလိုဆိုရင်လူကလေးဟာလူကလေးရဲ့ဇနီးကိုပြန်ရနိုင်မှာဖြစ်ပြီးအဖွားရဲ့မျက်ရည်တွေဟာလည်းခန်းချောက်သွားစေနိုင်မှာဖြစ်ပါတယ်လို့ပြောဆိုခဲ့တယ်အမီလီယန်လည်းအပွားအိုကြီးကိုနှုတ်ဆက်ပြီးခြေလုံးကိုသူ့ရှေ့မှာပဲလှိမ့်ချလိုက်တယ်။ဒီလိုနဲ့ခြေလုံးနောက်ကိုလိုက်သွားရင်နောက်ဆုံးမှာတော့သူဟာပင်လယ်ဝါကိုရောက်ရှိသွားတယ်။သူဟာပင်လယ်နားမှာရှိတဲ့မြို့ကြီးတစ်မြို့ကိုတွေ့တော့မြို့အစွန်အဖျားမှာရှိတဲ့ကြီးမားတဲ့အင်ကြီးတစ်လုံးကိုတွားရောက်တယ်။ပြီးတော့အိယာနေရာတနေရာတောင်းယူတာပေါ့။ခနာလေးလှဲလျောက်အိတ်ဆက်ခဲ့တယ်။မနက်မိုးလင်းတော့ဖခင်ကတာအားထင်းခုတ်သွားရင်ပြောဆိုနေတဲ့တန်တွေကိုကြားရတယ်။တာကအဖေကြီးစကားကိုနားမထောင်ပဲအဖေကလည်းအစောကြီးရှိသေးတယ်။အခုမှအိတ်လို့ကောင်းသေးတာလို့သူ့အဖေကိုပြန်လဲပြောဆိုတယ်။တို့အခါမိခင်ဖြစ်သူကတာရဲ့မင်းအဖေအယိုးအစ်စ်တွေကြိုက်ခဲနေလို့မင်းအဖေကမင်းအစားသွားရမှာလား။ဒါအိတ်ချိန်မဟုတ်တော့ဘူး။ထပြီးသွားတော့လို့ပြောတဲ့ကိုထပ်မံကြလိုက်ရတယ်။သားဖြစ်သူလဲတီတိုးစကားအနှဲငယ်ပြောခါပြန်အိပ်ပျော်သွားခဲ့တာပေါ့သူအိပ်ပျော်ကစားပဲရှိသေးချင်းလမ်းမပေါ်မှာမိုးချိုးပြစ်တန်ကဲသို့သောအတန်ကြီးကိုကြားလိုက်ရလို့အိယာကလည်းနိုးလာခဲ့တယ်
Du le, chachin, e ya ga ne ta, a wit sari go, gabia ga ya lebi, lama bogu bi doarabo. Emilian le, tu ni due, e ya ga ne chachin taga, mi ba za gata, le mianzo na kanzi de ya wutu di, mi di visi pit the ni surago, di luraja, lai doa gede. Lu de yao ha, a ya wutu to kugo, tu wan bai ne gabi, chiga, te sound doara go tu yare. Tu duga, doji ne. အဲ့ဒီအရာဝတ္ထုကိုရိုက်ခတ်နေခဲ့တာပေါ့မိုးကြိုးပြတန်ခဲ့တော့အတန်ကြီးဟာလဲသူ့ရိုက်ခတ်လိုက်တန်းထွက်ပေါ်လာတဲ့အတန်ပဲဖြစ်တယ်အမိအဖာထက်လျှင်မြန်စွာနာခံစေတော့အရာဝတ္ထုဟာထိုးသူရိုက်ခတ်နေတော့အရာဝတ္ထုပင်ဖြစ်တယ်အမီလီယန်လဲထိုးအရာဝတ္ထုကိုတွားရောက်ကြည့်ရှုတယ်ထိုးအရာဝတ္ထုဟာဝိုင်းရွေစီဝိုင်းကြီးတန်တန်နဲ့တူတယ်အစွန်တစ်ဖက်တစ်ချက်စီမှာလဲတရေနဲ့က
ဒီပစ္စည်းကိုဘလို့ခေါ်ပါတလဲလို့မေးလိုက်တယ်။ထိုသူကလည်းဒါဟာစီဘောလို့ပြန်ဖြေတယ်။အမီလီယန်ကအထဲမှာဘာမှလည်းမရှိပါလားလို့မေးတော့ထိုသူကလည်းဟုတ်တယ်။အထဲမှာဘာမှမရှိဘူးလို့ပြန်ပြောပြတာပေါ့။အမီလီယန်လည်းအံ့ဩသွားတယ်။စီကြီးကိုသူ့ကိုပေးဖို့အတွက်တောင်းဆိုတာပေါ့။ဒါပေမဲ့သူတို့ကတော့စီကြီးကိုမပေးဘူး။အဲဒီနောက်အမီလီယန်လည်းထပ်မံစကားမဆိုတော့ဘဲစီသမားနောက်ကနေသာအစင်တစိုက်လိုက်ပါသွားတော့တယ်။တနေ့တာလုံးလုံးစီသမားနောက်ကိုတခေါက်ခေါက်လိုက်ပါခဲ့တယ်။နောက်ဆုံးအိဆာလဲလျောင်းနေစမှာတော့အမီလီယန်ဟာစီကြီးကိုလူယူပြီးထွက်ပြေးတာပေါ့။ပြီးတော့သူ့ရဲ့မျိုးကိုလည်းအပြေးနှင်သွားခဲ့တယ်။သူ့အိမ်ကိုရောက်တော့သူ့ဇနီးကအိမ်မှာမရှိတာကိုတွေ့ရတယ်။အမီလီယန်ခရီးထွက်သွားပြီးရဲ့နောက်တနေ့မှပဲဘရင်ကြီးကသူ့ရဲ့ဇနီးကိုနန်းတော်ကိုခေါ်ဆောင်သွားခဲ့တာကိုဒါကြောင့်အမီလီယန်လည်းဘရင်ကြီးရဲ့နန်းတော်ကိုလိုက်သွားခဲ့တယ်ပြီးတော့ဘရင်ကြီးထံကိုဘယ်နေရာဆိုသည်ငါမသိသည့်နေရာကိုသွားပြီးဘယ်အရာဆိုသည်ငါမသိသည့်ပစ္စည်းကိုယူလာသူပြန်လည်ရောက်ရှိပါပြီဖြစ်ကြောင်းသတင်းပို့တာပေါ့ဘရင်ကြီးရဲ့တန်တော်ဆင်လည်းသူ့ထံကိုပြန်လည်ရောက်ရှိလာပြီးအမီလီယန်အားနန်းတော်သို့နောက်နေ့မှလာရောက်ရန်ပြောကြခဲ့တယ်။အမီလီယန်ကလည်းတန်တော်ဆင်ကိုဘရင်ကြီးကိုယူခိုင်းတာကိုကျွန်တော်ယနေ့ယူဆောင်လာခဲ့ပြီ။တင်တော့ဘရင်ကြီးကိုတွားပြုတ်ချေတကယ်လို့ဘရင်ကြီးမထွက်လာရင်ကျွန်ုပ်သူ့စီကိုတွားရောက်ရပါလိမ့်မယ်လို့ပြောပြခဲ့တယ်။ထိုအချိန်မှာပဲဘရင်ကြီးလည်းထွက်လာခဲ့ပြီးအမီလီယန်ကိုအသင်ဘယ်ရောက်ခဲ့တယ်လဲလို့မေးတာပေါ့။အမီလီယန်ကလည်းသူ့ရောက်ခဲ့တဲ့နေရာကိုပြောပြတယ်။ထိုအခါဘရင်ကြီးကဤနေရာသည်ငါခိုင်းစီလိုက်တဲ့နေရာမဟုတ်လို့ပြောဆိုပြီးတဲ့နောက်အသင်ဘာကိုယူခဲ့တယ်လို့မေးပြန်တယ်။ထိုအခါအမီလီယန်ကလည်းစီကိုညွှန်ပြပြီးဘရင်ကြီးဟာစီကိုကြည့်ယုံမျှပင်မကြည့်ပဲဒီပစ္စည်းဟာငါယူခိုင်းတဲ့ပစ္စည်းမဟုတ်လို့ဆိုပြန်တယ်။အမီလီယန်ကလည်းဒီပစ္စည်းဟာဘယင်ကြီးယူခိုင်းတဲ့ပစ္စည်းမဟုတ်ရင်ဒီပစ္စည်းကိုရိုက်ခွဲဖြစ်မယ်။မကောင်းဆိုးဝါးကောင်းနေယူခြင်းယူပတော်လို့ဆိုပြီးဘယင်ကြီးအားပြောဆိုခဲ့တယ်။ထို့နောက်စီကြီးကိုတဲဆောင်ကနန်းတော်မှာထွက်ခွာလာတာပေါ့။လမ်းတစ်လျှောက်မှာလည်းစီကြီးကိုတီးထွက်သွားတဲ့အခါမှာတော့ဘယင်ကြီးရဲ့စစ်တီတော်တွေဟာအမီလီယန်နောက်ကိုပြေးလိုက်ကုန်ကြတယ်။ထို့နောက်စစ်တီတော်တွေကအမီလီယန်ကိုသူတို့ကိုမိတို့သောအမိန်ကိုပေးမိစနီးလို့မင်းမြန်ကြတယ်။ဘရင်ကြီးလည်းဗရင်မောက်ကနေထွက်ပြီးသူ့ရဲ့စစ်တီတော်တွေကိုအမီလီယန်နောက်ကိုမလိုက်ဖို့အော်ဟစ်ပြောဆိုတာပေါ့။ဒါပေမဲ့စစ်တီတော်တွေကတော့ဘရင်ကြီးရဲ့ပြောစကားကိုနားမထောင်ကြဘူး။အမီလီယန်ရဲ့စီကြီးနောက်ကိုသာလိုက်လံသွားကြတယ်။ဘရင်ကြီးလည်းအစောပါအချင်းရာကိုမြင်ရတဲ့အခါအမှုတန်းတွေကိုအမီလီယန်ရဲ့ဇနီးကိုသူ့ခင်မိုးထံကိုပြန်လည်အနှင်းဖို့အမိန်ပေးလိုက်ရတယ်။ထို့အပြင်အမီလီယန်ထံကိုလည်းစာနဲ့ဆီလွတ်ပြီးစီကြီးကိုဘရင်ကြီးထံကိုအပ်ဖို့အတွက်တောင်းဆိုခဲ့တယ်။ထို့အခါအမီလီယန်ကဒါတော့မဖြစ်နိုင်ဘူး။ဒီစီကြီးကိုရိုက်ခွဲပြေးပြီးအပိုင်းအစာတွေကိုရေထဲလွတ်ပြဖို့ကျွန်ုပ်ကိုမှားထားတယ်လို့ပြန်ပြောတယ်။ပြီးတာနဲ့စီကြီးကိုတဲဆောင်ကမြစ်စိတ်ကိုရောက်သွားခဲ့တယ်။စစ်တီတော်တွေလည်းသူ့နောက်ကနေထက်ကြက်မကွာလိုက်ပါသွားကြတာပေါ့။မြေကမ်းမကိုရောက်တော့မှအမီလီယန်ကစီကြီးကိုရိုက်ခွဲပြီးအပိုင်းစာတွေအလုံးကိုရေထဲကိုပစ်ချလိုက်တယ်။ထိုအခါမှစစ်သားတွေလည်းပြေးထွက်သွားကြတယ်။အမီလီယန်လည်းသူ့ဇနီးကိုတွေ့ကအင်ကိုခေါ်ဆောင်သွားခဲ့တယ်။
ထိုအခါမှစပြီးဘယင်ကြီးဟာသူတို့ဇနီးမောင်နှံကိုဒုက္ခထပ်မပြီးတော့ဘူးဒါအကြောင့်သူတို့ဇနီးမောင်နှံလည်းရာသက်ပန်ပျော်ရွှင်ချမ်းမြေ့စွာနဲ့နေထိုင်သွားကြလေတော့တယ်ကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်